လူသားတို့၏သမိုင်းအနှစ်ချုပ်မန်ဒီဟာထွန်ဘာသာပြန်သည်ယူဗယ်နိုးဟာရာရီရဲ့ Sapien A Brief History of Humankind အပိုင်းခွန်ဒီစာအုပ်ကလေးကိုဖတ်ရှုခွင့်ပြုပါလို့ခွင့်တောင်းလိုက်ပါတယ်ရှင် Sapiens အုပ်စုအများစုဟာတဏှာကနေတဏှာကိုအစားအစာရှာဖွေသွားလာရင်အသက်ရှင်နေထိုင်ခဲ့ကြတယ်သူတို့ရဲ့ရွှေ့ပြောင်းမှုဟာလည်းရာသီဥတုပြောင်းလဲမှုတရိတ်ဆန်တွေရွေ့ရှားအခြေချမှုအပင်တွေရဲ့သီးနှံဆက်ဝင်တွေပေါ်မူတည်ခဲ့တယ်ပြီးတော့လဲစတူယန်ကီလိုမီတာဒါဇင်နဲ့ခြေရာကနေရာနဲ့ခြေသည်ထိကျယ်ဝန်းတဲ့သူတို့ရဲ့ချက်စားနေကြကိုပိုင်နယ်မြေတွင်းမှာပဲရှေ့နောက်အပြန်လန်သွားလာနေထိုင်ခဲ့ကြတယ်တခါတည်းမှာတော့လူအုပ်စုချို့ဟာသူတို့ချက်စားနေကြနေရာကနေခွဲထွက်ပြီးနယ်မြေသစ်တွေရှာဖွေကြတယ်ဒါကလည်းတဘာဝဘီအန်ဒီရဲ့တွေအကျန်းဖတ်မှုပฏิပက္ခတွေလူဦးရေထူထပ်မှုလွန်ကဲတာတွေဒါမှမဟုတ်တကူဩဇာကြီးမားတဲ့ခေါင်းဆောင်တဦးရဲ့ဥဆောင်ဥရပြုမှုစတဲ့တကူခုကြောင့်ဖြစ်တတ်ပါတယ်အဲ့ဒီလိုလှဲ့လှယ်သွားလာခဲ့ခြင်းကပဲလူသားတွေကဘာတဝန်းလုံးကိုနေပယ်ချက်ထွင်စေတဲ့မောင်းတင်အားပဲဖြစ်ပါတော့တယ်ရှာဖွေစားတောက်သူအုပ်စုတစုဟာအနည်း40ပြည်တိုင်းတစ်ကြိမ်ခွဲထွက်ပြီးခွဲထွက်သွားတဲ့အုပ်စုကလည်းကီလိုမီတာတရာဝေးတဲ့အရှိဘက်အရက်ကနယ်မြေသစ်မှာရွှေ့ပြောင်းအခြေချတယ်ဆိုရင်နှစ်ပေါင်းတစ်သောင်းအတွင်းအရှိအာဖရိကဒေသကနေတရုတ်ထိလူသားတွေဖုံလွှမ်းပြန့်နှံ့သွားမှာဖြစ်ပါတယ်အချို့သောချွင်းချက်အခြေအနေတွေမှာတော့ဇားတောက်ရင်းမြစ်တွေအလွန်ပေါ်ကျော်ဝနေတယ်ဆိုရင်လူအုပ်စုတွေဟာရာသီလိုက်နေထိုင်အခြေချရာကနေဒီမြဲတဲ့စခန်းတွေတည်ဆောက်ပြီးဒီတကြအခြေချနေထိုင်တဲ့အထိဖြစ်လာခဲ့တယ်။အစာတောက်တွေကိုခြောက်လှမ်းတာ၊မိခင်ချက်ပိုက်တာ၊အေးခံတာစတဲ့ဤပညာတွေကြောင့်လည်းနေရာတစ်ခုထဲမှာအချိန်ကြာမြင့်စွာနေထိုင်လို့ရလာခဲ့တယ်။ရေးပါဆုံးနေနဲ့ပင်လယ်ဇာတွေ၊ရေသတ္တဝါတွေပေါ်များတဲ့ပင်လယ်မြေကန်တွေတခြားမှာတငါရွာတွေကိုလူတွေအဒီတကြအခြေဆိုင်တည်ထောင်ခဲ့ကြတာပါပဲ။ဒါဟာစိုက်ပျိုးရေးပြောင်းလဲမှုကြီးမဖြစ်ခင်ထက်နှစ်ပေါင်းများစွာသောပြီးတမိုင်းမှာပထမဆုံးချိန်လူသားတွေအတီတကျအခြေချနေထိုင်တာပဲဖြစ်တယ်။အင်ဒိုနီးရှားကျွန်းတွေရဲ့ကန်ယူတန်းတစ်လျှောက်မှာတငါရွာတွေလွန်ခဲ့တဲ့နှစ်ပေါင်း 45,000 လောက်အထိဆိုပြီးပေါ်ပေါက်ခဲ့နိုင်ပါတယ်။ဒီအရာတွေဟာ Sapiens တွေရဲ့ပထမဆုံးပင်လယ်ကူးစီမံကိန်းဖြစ်တဲ့ Australia Taiko နဲ့ဖဲချက်တွင်တွားရောက်ခြင်းရဲ့အစတီအရဖြစ်ခဲ့နိုင်ပါတယ်။Sapiens တွေဟာသူတို့နေထိုင်ရာဒေသတော်တော်များများမှာအခွင့်သာရင်တာတယ်လို့အစဉ်ပြေအောင်ရှာဖွေစားသောက်ခဲ့ကြတယ်။သူတို့ဟာခြတွေကိုလှစားတယ်၊ berry သီးတွေကိုခူးတယ်၊အမြစ်တွေကိုတူးစားတယ်၊ရုံတွေကိုခြေရာခံလိုက်တယ်၊ဒါပြင် American ပြောင်တွေနဲ့အမွေးရှည်စင်ကြီးတွေကိုအမဲလိုက်ခြင်းစတဲ့အရာတွေနဲ့ရှင်သန်ခဲ့ကြတယ်။ဒါပေမဲ့လူတွေကြားမှာ popular ဖြစ်တဲ့အမဲလိုက်လူသားပုံရိပ်မျိုးမဟုတ်ပဲ Sapiens တွေစားစာရဖို့အဓိကလှုပ်ဆောင်ရတာကအစာရှာဖွေတာပဲဖြစ်ပါတယ်ပြီးတော့လဲအစာရှာဖွေခြင်းကနေကယ်လိုရီအများစုကိုရရှိပြီးတခြားကုန်ချမ်းတွေဖြစ်တဲ့မီးခတ်ကြောက်တွေသစ်သားနဲ့ဝါးတွေကိုလည်းရပါတယ် Sapiens တို့ဟာစားစာနဲ့ကြားပစ္စည်းတွေကိုပဲရှာဖွေစုဆောင်ခဲ့ကြတာမဟုတ်ပါဘူးအသိပညာဗဟုသုတတွေကိုလည်းရှာဖွေစုဆောင်ခဲ့ကြပါတယ်အသက်ရှင်သန်ဖို့အတွက်သူတို့ချက်စားတဲ့နေမြေအသေးစိတ်ကိုစိတ်ထဲမှာအလွတ်ရထားဖို့လိုတယ်ပြီးတော့နေ့စဉ်အစာရှာဖွေရမှာအထီးရောက်ဆုံးဖြစ်ဖို့အတွက်အပင်တပင်ချင်းစီရဲ့ရှင်သန်ကြီးထွားတဲ့ပုံစံတရိတ်ဆန်တကောင်ချင်းစီရဲ့အလေးထစတဲ့အရာတွေကိုလည်းသူတို့အနေနဲ့သိထားဖို့လိုတယ်ဘယ်အစားစာကလူကိုအဟာရဖြစ်စေပြီးဘယ်အရာကတော့နီးမကောင်းဖြစ်စေတယ်ဘယ်အရာတွေကိုဈေးဖြစ်ဘယ်လိုသုံးရတယ်ဆိုတာတွေကိုသိထားဖို့လိုပါတယ်ရာသူတွေကရွေ့ရှားပြောင်းလဲတာဘယ်ရှိပြေလက္ခဏာတွေကမိုးချိုးမုန်တိုင်းတွေမိုးခေါင်ချင်းတွေကိုတရိပ်ပေးနေတယ်ဆိုတာကိုသိထားဖို့လိုပါတယ်သူတို့ချက်စားတဲ့နေမြေကရှိရှိသမျှသောမြစ်ချောင်းတွေတစ်ကြားပင်တွေဝက်ဝင်ကူတွေမီးသင်းကျောက်တွေရှိတဲ့နေရာစသဖြင့်အားလုံးကိုသိထားရပါတယ်ကျောက်သားတစ်ခုကိုဘယ်လိုလုပ်ရလဲဆောင်းကိုဘယ်လိုဖာရမယ်ရုံထောင်ကျောက်တစ်ခုကိုဘယ်လိုဆင်းရလဲမြေပြိုတာမွေကြိုက်တာနဲ့ပိုက်စာနေတဲ့ခြင်သေးစတဲ့အရာတွေကိုဘယ်လိုရင်ဆိုင်ရမယ်ဆိုတာအရောက်တိုင်းကသိနားလည်ထားရပါတယ်အခုလိုများပြောင်လာတဲ့တက်ကြွစရာမြို့မြို့ကိုပိုင်ဆိုင်နိုင်ဖို့ဆိုတာနှစ်ပေါင်းများစွာတပိခံတင်ယူဖို့လက်ကျင့်ဖို့လိုအပ်ပါတယ်ရှေးကိတန်မှန်ရှာဖွေစားတောက်နေထိုင်သူတယောက်ဟာ
ပြီးသင်္ချောင်းတစ်ခုကိုမင်းနဲ့ပိုင်းအတွင်းလမ်းထိပ်တစ်ခုအဖြစ်ပြောင်းလဲပြစ်နိုင်တယ်။သူတို့လောက်တယ်လို့မျိုးကျွန်တော်တို့လောက်ကြည့်တော့ပုံကြပန်းကြနဲ့သနာစရာပဲဖြစ်နေတယ်။ကျွန်တော်တို့အများစုမှာမိခန့်ကြောက်ချော်နှက်ကြောက်တွေရဲ့အလွာကြောသဘာဝကိုကောက်ကောက်နားလည်တဲ့ဘဟုသူတာမရှိဘူး။ဒါ့အပြင်ဒီအရာတွေကိုတိတိကျကျလိုတယ်လို့ထုထွင်းတဲ့လက်သမားစွမ်းရည်လည်းမရှိကြဘူး။နောက်တနည်းပြောရရင်နာခဲ့မျိုးဆက်အများစုနဲ့နှိုင်းရှင်တဲ့အခါတမန်ရှာဝေစားတော်သူတယောက်မှာသူနေထိုင်ရာပတ်ဝန်းကျင်နဲ့ပတ်သက်ပြီးပုံမှန်နဲ့ငယ်ချေပြန်တဲ့ဘဟုသူတာအမျိုးမျိုးရှိတယ်ဆိုတာပါပဲဒီနေ့ခေတ်ဖြစ်တဲ့ဆမ်မှုခေတ်လူတိုင်းဝိုင်းအများစုဟာအသက်ရှင်တန်ဖို့အတွက်တဘာဝကဘာကြီးအကြောင်းကိုသိဖို့မလိုဘူးကွန်ပျူတာအင်ဂျင်နီယာတယောက်အမခန်ကုမ္ပဏီအေဂျင့်တယောက်တပိုင်းဆရာတယောက်စက်ရုံလုပ်သမားတယောက်စတဲ့လူတယောက်အနေနဲ့ဘဝရှင်သန်ရည်တည်ဖို့အတွက်ဘာတွေသိနာလဲထားဖို့လိုအပ်ပါသလဲကိုကျင်လည်ရတဲ့ဒီခြင်းမြောင်းတဲ့နယ်ပယ်လေးနဲ့ပတ်သက်ပြီးကျွန်းကျွန်းချင်းချင်းတည်ထားဖို့ပဲလိုတယ်အလွန်တရာများမြောင်ကျေပြောလာတဲ့လူပွားရဲ့လိုအပ်ချက်အမျိုးမျိုးနဲ့ပတ်သက်လာရင်တော့အခြားသောကျွန်းကျင်သူတွေရဲ့အကူအညီကိုပဲမျက်စိမှိတ်ယုံကြည်အားကိုးရပါတယ်သူတို့ရဲ့ကျွမ်းကျင်မှုဆိုတာကလည်းသူတို့ကျင်လည်တဲ့နယ်ပယ်အတွင်းမှာပဲအကန့်အသတ်ရှိတယ်ဒီနေ့ခေတ်လူတွေရဲ့စုပေါင်းအသိပညာဟာရှေးခေတ်လူအုပ်စုတွေထက်အဆမတန်သာလွန်ပါတယ်ဒါပေမဲ့လည်းတူးချင်းဆင့်မှာဆိုရင်တော့ရှေးခေတ်ရှာဖွေစားတော်သူတွေဟာတမိုင်းမှာဘဟုသုတအများဆုံးနဲ့ကျွမ်းကျင်မှုရှိဆုံးလူသားတွေဖြစ်ကြပါတယ်ရှာဖွေစားတော်တဲ့ခေတ်နောက်ပိုင်းမှာဆေဗီယန်စတိုရဲ့အုံနောက်ရွယ်စားတကယ်ပဲသိငယ်လာတယ်ဆိုတဲ့ထောက်ထားချက်ကိုတွေ့ရပါတယ်အဲ့ဒီခေတ်မှာအသက်ရှင်သန်ဖို့အတွက်လူတိုင်းမှာစူပါစိတ်စွမ်းအားတွေရှိဖို့လိုအပ်ခဲ့တယ်။စိုက်ပျိုးရင်းနဲ့ဆက်မှုထုတ်လုပ်မှုတွေရှိလာတဲ့အခါလူတွေဟာအသက်ရှင်သန်ဖို့အတွက်တခြားသူတွေရဲ့ကြွေးကြင်မှုပေါ်အရင်ကားတဲ့ပိုပြီးမိကိုလာကြတယ်။အဲဒါကြောင့်တုံးအပြီးဉာဏ်မရှိသူတွေအတွက်လည်းနေရာသစ်တွေဖွင့်လာခဲ့တယ်။လူတယောက်အနေနဲ့ရိုးရိုးရေထမ်းသမားဒါမှမဟုတ်ရိုးရိုးဆက်ယုံလုပ်သမားအဖြစ်လောက်ကန်ရှင်သန်ပြီးပါစွမ်းရည်ထူးခြားမှုမှမရှိတဲ့သူ့ရဲ့မျိုးရိုးဗီဇာကိုနောက်မျိုးဆက်တစ်ခုကိုလက်ဆင့်ခံပေးလို့ရလာပါတယ်။ရှာဖွေစားတော်သူတွေဟာပြင်ပကမ္ဘာပတ်ဝန်းကျင်မှာရှိတဲ့တတ္တဝါတွေအပင်တွေအရာဝတ္ထုတွေကိုနက်နက်ဆန်ဆန်သိယုံတယ်မကဘူးအတွင်းကမ္ဘာဖြစ်တဲ့သူတို့ရဲ့ကိုယ်ခန္ဓာစိတ်အာယုံခံစားမှုတွေစတဲ့အရာတွေကိုပါပိုင်နိုင်စွာသိထားရပါတယ်သူတို့ဟာမျက်တော်ထဲမှာနည်းနည်းလေးလှောက်ရှားသွားသည်ကိုပင်နားထောင်ပြီးအဲ့ဒီနေရာမှာမွေရှိမရှိသိနိုင်တယ်အပင်နှင်းရဲ့သိရွက်တွေကိုတေချာစမ်းစစ်ကန်ကြည့်ယုံနဲ့အဲ့ဒီပင်ကအသီးတွေ၊ပြအုံတွေ၊ငှက်တိုက်တွေရှာဖွေနိုင်ကြတယ်။နည်းနည်းလေးအားဆိုင်ုံနဲ့တောထဲမှာအသံမထွက်အောင်သွားလာနိုင်ကြပြီးတောထဲမှာအမြန်ဆုံးနဲ့အထီရောက်ဆုံးဘယ်လိုထိုင်ရမလဲ၊လမ်းလျှောက်ရမလဲ၊ပြေးလွှမ်းရမလဲဆိုတာတွေကိုသိကြတယ်။သူတို့ရဲ့ကိုယ်ခန္ဓာဟာလည်းပုံစံအနေအထားမျိုးမျိုးနဲ့မနာတဲ့လှုပ်ရှားနေရတာကြောင့်မာရသွန်အပြေးသမားတွေလိုကြံ့ခိုင်တန်ဆွမ်းခဲ့ကြတယ်။ဒီနေ့ခေတ်လူတွေနှစ်ပေါင်းများစွာယောဂကျင့်တာ၊ထိုက်ချီကျင့်တာတွေကိုလုပ်သည့်တိုင်အောင်ရှိခဲ့လူတွေကျွမ်းကျင်သက်လက်စွာကိုယ်ခန္ဓာကိုလှုပ်ရှားနိုင်မှုမျိုးမလုပ်နိုင်ကြပါဘူးအမဲလိုက်ရှာဖွေစားတော့သူတွေရဲ့ဘဝနေမှုပုံစံဟာတနည်းအားနဲ့တနည်းအားတရားသည့်နဲ့တရားသည့်မတူဘဲအလွန်ကွဲပြားခြားနားပါတယ်ဒါပေမဲ့အဲ့ဒီအမဲလိုက်ရှာဖွေစားတော့သူအားလုံးကိုခြုံကြည့်မယ်ဆိုရင်သူတို့ရဲ့ခြေရာနောက်လိုက်လာတဲ့အနောက်လူသားမျိုးဆက်တွေဖြစ်တဲ့စိုက်ပျိုးရေးလေသမားတွေတိုးထိန်သမားတွေအလောက်ကျန်းသမားတွေရုံစရည်တွေထက်တာပြီးအမှန်တကယ်သက်သာပြည့်စုံတဲ့လူနေမှုပုံစံကိုစံစားခဲ့ကြတယ်လို့သတ်မှတ်လို့ရပါတယ်။ဒီနေ့ခေတ်ပေါ်ကြွယ်ဝပါတယ်ဆိုတဲ့လူအဖွဲ့အစည်းမှာလူတွေတပတ်ကနာရီ40ကနေ45လောက်ထိအလုပ်လုပ်ရတယ်။ဖွံ့ဖြိုးတဲ့နိုင်ငံတွေမှာဆိုတပတ်မှာနာရီ60ကနေ80ထိတောင်အလုပ်လုပ်ကြရတယ်။ဒီနေ့ခေတ်အမဲလိုက်ရှာဖွေစားတော့သူတွေကကလာဟရီတဲကန်နာရလို့အလွန်ကျန်းတဲ့နဲ့ခက်ခဲတဲ့ဒေသတွေမှာနေကြပေမဲ့တစ်ပတ်မှာပြန်မြ35ကနေ45နာရီထိပဲအလုပ်လုပ်ကြတယ်။သူတို့ဟာ3ရက်တစ်ချိန်ပဲအမဲလိုက်ထွက်ကြတယ်။နေ့စဉ်အစာရှာဖွေစုစားမှုက3နာရီကနေ6နာရီပဲကြတယ်။တာမန်အချိန်တွေမှာအဲ့ဒီအချိန်ပမာဏကအုပ်စုတစ်ခုလုံးကိုကျွေးမေ့ဖို့လုံလောက်ပါတယ်။ဖြစ်နိုင်တာကရှေးခေတ်ရှာဖွေစားတော့သူတွေဟာကလာဟရီတဲကန်နာရထက်ပုံမှန်မြေဩဇာဖြစ်တော်နဲ့ဒေတာတွေမှာနေထိုင်ခဲ့ကြတယ်ဆိုတော့စားစာတွေရဖို့ကုန်ချမ်းပစ္စည်းတွေရဖို့တီးတဲ့အချိန်နည်းနည်းပဲကြာခဲ့မှာပါပဲဒါတင်မကရှာဖွေစားတော့သူတွေဟာအိမ်မူကိစ္စနဲ့ငယ်ပဲလောက်ကန်ရပါတယ်သူတို့မှာဈေးစရာပကံတွေမရှိဖုံဆုပ်စရာကော်စော့တွေလည်းမရှိအိမ်အောင်တင်စရာကြမ်းခင်းတွေမရှိကလေးအနီးတွေလည်းလဲစရာမလိုသလို
ဆောင်းရဘဲလ်တွေလည်းမရှိပါဘူးစိုက်ပျိုးရေးနဲ့စံမှုထုတ်လုပ်ရေးစီးပွားရေးတွေထက်ရှာဖွေစားတောက်သူတွေရဲ့စီးပွားရေးကလူသားတွေကိုပုံမှန်စိတ်ဝင်စားစရာကောင်းတဲ့ဘဝကိုပေးပါတယ်ဒီနေ့ခေတ်မှာတရုတ်ဆက်ရုံအလုပ်သမားတယောက်ဟာမနေ့9နာရီဝန်းကျင်အင်္ဂါထွက်တဲ့မြစ်ပတ်နေတဲ့လမ်းတွေကိုဖြတ်ပြီးဆက်ရုံကိုရောက်သွားရတယ်ပြီးရင်ကိုင်နေကြဆက်ကိုကိုင်နေကြပုံစံအတိုင်းတစ်နေ့ပြီးတစ်နေ့ဆယ်နာရီကြာလူကိုထုံထိုင်းသွားမတတ်လောက်ကိုင်းနေပြီးတော့ညနေ9နာရီဝန်းကျင်မှာအိမ်ပြန်ပြီးပကံတွေစေကျော်အဝိချော်ရတယ်လွန်ခဲ့တဲ့နှစ်ပေါင်း3000ကတော့တရုတ်လူမျိုးရှာဖွေစားတောက်သူတယောက်ဟာအပေါင်းဖော်တွေကိုစကန်မှာထားခဲ့ပြီးမနေ့7နာရီဝန်းကျင်မှာအိမ်ကထွက်မယ်အနီးဝင်းချင်းကတောအုပ်တွေမြက်ခင်းလွင်ပြင်တွေမှာလှည့်လည်သွားလာပြီးမိုးရီရှာမယ်စားသားလို့ရတဲ့အမြင့်တွေတူးမယ်ဖားတွေဖမ်းမယ်တခါတလေကြားတွေနဲ့ဝေးဝေးထွက်ပြေးရတာတွေပြုလုပ်ခဲ့ကြမှာပါပဲမိုးလွယ်ပိုင်းအစောပိုင်းချိန်မှာတော့နေ့လည်စားလုပ်ဖို့စကန်ကိုပြန်ရောက်လာကြတယ်အဲ့ဒီချိန်မှာသူတို့တွေအတင်းပြောဖို့ပုံပြင်တွေပြောဖို့ကလေးငယ်တွေနဲ့ဆော့ကစားပြီးတငယ်ချင်းတွေနဲ့အချိန်တွေအတူဖြုံးဖို့အများကြီးရလာတယ်ဒါပေမဲ့လည်းတခါတလေသူတို့တွေကြားစာဖြစ်သွားတာတို့ဒါမှမဟုတ်မွေကြိုက်ခံရတာတို့လည်းရှိပါတယ်။တခြားတစ်ဖက်မှာတော့သူတို့အနေနဲ့မတော်တဆရင်တိုင်းမှုတွေဆက်ယုံထွေရညံ့ညံ့မှုတွေမကြုံရဘူးပေါ့။နေရာတော်တော်များများမှာအချိန်ရသည်တော်တော်များများမှာရှာဖွေစားတောက်ခြင်းကအကောင်းဆုံးအာဟာရကိုပေးဆွမ်းပါတယ်။အဲ့ဒီအချက်ဟာအံ့ဩစရာမဟုတ်ပါဘူး။အဲ့ဒါဟာလူသားတွေရဲ့စားတောက်မှုပုံစံဖြစ်နေတာနှစ်ပေါင်းရထောင်ချီကြာနေပြီဖြစ်ပြီးလူခန္ဓာကိုယ်ကလည်းအဲ့ဒါနဲ့ကောင်းကောင်းသားကြနေပါပြီ။ရုပ်ကျွင်းဖြစ်ကြံရေးခဲ့တဲ့ကြောယိုးထောက်ထားတွေကညွန်ပြနေတာကတော့ရှေးခေတ်ရှာဖွေစားတောက်သူတွေဟာအာဟာရချို့တဲ့ခြင်းမျက်မှောက်ခံပါခြင်းစတာတွေကိုခံစားရနိုင်ခြင်းနဲ့ပါတယ်ဒါရင်မကသူတို့ရဲ့နောင်လာနောက်သားတွေဖြစ်တဲ့စိုက်ပျိုးရေးလက်သမားတွေထက်အများအားဖြင့်ပိုအရက်ရှိပိုကျန်းမာကြတယ်အမဲလိုက်ရှာဖွေစားတောက်သူခေတ်ကပြင်းမြလူသက်တမ်းကနှစ်30 40ပဲရှိပေမဲ့လည်းအဲ့ဒီလိုဖြစ်ရတာအများစုကကလေးဘဝမှာတည်ဆုံးမှုအလွန်များတာကြောင့်ဖြစ်ပါတယ်။လူဘဝရဲ့အန္တရာယ်များတဲ့ကနဦးနှစ်တွေကိုကျော်လွန်နိုင်တဲ့ကလေးငယ်တွေကအသက်60အရွယ်အထိအသက်ရှင်နိုင်တဲ့ကောင်းမွန်တဲ့အခွင့်အလမ်းတွေရှိပါတယ်။တချို့ဆိုအသက်80အထိရှင်ခဲ့ကြတယ်။ကနေ့ခေတ်ရှာဖွေစားတောက်သူတွေကြားမှာအသက်45နှစ်ရှိတဲ့အမျိုးသမီးတယောက်ဟာနောက်ထပ် 25 နှစ်လောက်အသက်ရှင်ဖို့မျှော်လင့်နိုင်ပြီးသူတို့ရဲ့လူဦးရေကရာဂိုင်နှုန်းကနေရှေ့ရာဂိုင်နှုန်းဟာအသက်60နဲ့အထက်ဖြစ်ပါတယ်။ရှာဖွေစားတောက်သူတွေကိုအာဟာရချို့တဲ့ခြင်းငတ်မောခံပါခြင်းတွေကနေကာကွယ်ပေးခဲ့တဲ့သူတို့ရဲ့အောင်မြင်မှုလျော့ဝှက်ချက်ကတော့သူတို့ရဲ့ကွဲပြားစုံလင်တဲ့အစားအစာပဲဖြစ်ပါတယ်။စိုက်ပျိုးရေးလယ်သမားတွေဟာအလွန်တရားမှာပဲအကန့်အသတ်ရှိပြီးအမျိုးအစားမစုံလင်တဲ့အစားအစာကိုပဲစားလို့ရှိပါတယ်။အထူးသဖြင့်ဒီနေ့လိုခင်မျိုးမရောက်ခင်ကစိုက်ပျိုးလောက်ကိုင်းတဲ့လူထုစားသုံးတဲ့ကယ်လိုရီအများစုဟာကျုံအာလူးစပါးစားတဲ့သီးနှံတစ်ခုခုကနေပဲလာပါတယ်။အဲ့ဒီအစားအစာတွေမှာလူသားတွေလိုအပ်တဲ့တခြားအာဟာရပစ္စည်းတွေ၊ဓာတ်သတ္ထုတွေ၊ဗီတာမင်တွေမရှိပါဘူး။တရုတ်ကျေးလက်ကတန်မှန်လဲသမားတရားဟာထမင်းကိုမနက်စာ၊နေ့လယ်စာ၊ညစာဖြင့်စားပါတယ်။တကယ်လို့ကံကောင်းတယ်ဆိုရင်နောက်ရက်တွေမှာလည်းအဲ့ဒီလိုပဲစားရဖို့မျှော်လင့်နိုင်ပါတယ်။ရှေးခေတ်ရှာဖွေစားတောက်သူတွေကတော့အဲ့ဒီလိုမဟုတ်ပဲပုံမှန်အားဖြင့်ဒါဇင်းနဲ့ချီ꿰ပြတဲ့အစားအစာမျိုးမျိုးကိုစားသောက်ခဲ့ကြပါတယ်။အဲဒီတရုတ်လယ်သမားရဲ့ရှေးဘိုးဘီရှာဖွေစားသောက်သူကတော့ဘယ်ရီဒီနဲ့မိုးတွေကိုမနက်စာဖြစ်စားမယ်။တခြားအသီးတွေခရူးပတ်ကြည့်တွေလိတ်တွေကိုနေ့လယ်စာဖြစ်စားပြီးရုံသားကိုချက်သွင်းရိုင်းနဲ့กินထားတာကိုညနေစာဖြစ်စားကောင်းစားခဲ့မှာပါ။အဲနောက်တနေ့မှစားသောက်ရမယ့်အရာတွေကလည်းလုံးဝ꿰ပြတဲ့စားစရာတွေဖြစ်နေမှာပါ။အခုလို꿰ပြဆောင်တင်တဲ့အစားအစာတွေကရှေးခေတ်ရှာဖွေစားသောက်သူတွေကိုလိုအပ်တဲ့အရာတဲ့အားလုံးကိုရရှိစေခဲ့ပါတယ်။ဒါရီမကဖေစားစာတစ်ခုတည်းပေါ်မှာမှမူတီမီကုန်မှုမရှိတာကြောင့်သူတို့မှာအစားစာအရင်းမြစ်တစ်ခုပြက်လက်သွားရင်လေဒုက္ခရောက်နိုင်ခြင်းတိတ်မရှိပါဘူး။မူခေါင်နာတော်မီဒါမမုံငလင်းစားတဲ့အရာတွေကတနစ်တာစပါးခင်းတွေအာလူးခင်းတွေကိုဖျက်ဆီးသွားရင်အငတ်ပေးဆိုင်တာကြောင့်စိုက်ပျိုးရေးလူအတိုင်းဝိုင်းတွေအကြီးအကျယ်ဖျက်ဆီးကြရတယ်။ရှာဖွေစားတောက်သူလူအတိုင်းဝိုင်းတွေလည်းသဘာဝဘေးအန္တရာယ်တွေကြုံတွေ့ခဲ့ကြပြီးစားစားကျင်တာအစာငတ်မှုခဲ့ရတာစတဲ့အရာတွေကိုခံစားခဲ့ကြရမှာပါဒါပေမဲ့သူတို့ဟာအခုလိုသဘာဝဘေးအန္တရာယ်တွေကိုပုံမလွယ်ကူစွာရင်ဆိုင်ကင်တွယ်နိုင်ခဲ့ကြတယ်တကယ်လို့သူတို့စားနေကြအစာရင်းမြစ်တချို့ဆုံးရှုံးသွားရရင်တခြားတတ္တဝါတွေကိုအမဲလိုက်တာတခြားအရာတွေကိုရှာဖွေစားတောက်တာဓမ္မမဟုတ်ဘေးအန္တရာယ်တက်ရောက်မှုနည်းပါးတဲ့နေရာကိုပြောင်းရွှေ့တာ
စတာတွေပြုလုပ်နိုင်ပါတယ်။ရှေးခေတ်ရှာဖွေစားသောက်သူတွေဟာကူးစက်ရောဂါတွေကိုလည်းအနည်းငယ်ပဲခံစားခဲ့ကြရပါတယ်။စိုက်ပျိုးရေးနဲ့စားမှုထုတ်လုပ်ရေးလူအဖွဲ့အစည်းတွေကိုကတ်ဆိုးစိုက်ဒုက္ခပေးတဲ့ရေကြောဝက်သက် TV အဆုံနာစတဲ့ကူးစက်ရောဂါအမျိုးမျိုးဟာလူတွေမွေးမြူထားတဲ့တရိတ်ဆန်တွေကနေအစပြုတ်ခဲ့တာပါ။အဲဒီကနေတဆင့်စိုက်ပျိုးရေးပြောင်းလဲမှုကြီးနောက်ပိုင်းလူသားတွေကိုကူးစက်ခဲ့တာဖြစ်တဲ့ခွေးတွေသာမွေးမြူခဲ့ကြတဲ့ရှေးခေတ်ရှာဖွေစားသောက်သူတွေဟာအဲဒီလိုကက်ရောဂါဘေးဆိုးတွေကနေကင်းဝေးခဲ့ကြရတယ်။ဒါ့အပြင်စိုက်ပျိုးရေးနဲ့ဆက်မှုထုတ်လုပ်ရေးလူဖွံ့စည်းတွေဟာလူနေထူထပ်ပြီးတန့်ရှင်းမှုမရှိတဲ့အဒီတကျအခြေချတဲ့နေရာတွေမှာနေထိုင်ကြတယ်။အဲလိုနေထိုင်ကြတာတွေကနေကက်ရောဂါတွေပေါက်ဖွားပြန့်ပွားဖို့အတွက်အကောင်းဆုံးနေရာတွေဖြစ်နေပါတယ်။ရှာဖွေစားသောက်သူတွေဟာကမ္ဘာပေါ်မှာအုပ်စုငယ်တွေနဲ့လှည့်လည်သွားလာခဲ့ကြတဲ့အတွက်ကူးစက်ရောဂါတွေမဖြစ်နိုင်ခဲ့ပါဘူး။ကွဲပြားဆောင်လင်ပြီးပြည်စုံတဲ့အစားအသောက်ရှိမှုပုံစံဟာတပတ်တာအတွင်းအလုပ်ချိန်အနည်းငယ်ပဲရှိတာ။ကူးစက်ရောဂါဖြစ်ပွားမှုရှာပါတာစတဲ့အရာတွေကြောင့်ကျွမ်းကျင်ပညာရှင်များစုကစိုက်ပျိုးရေးမတိုင်မီရှာဖွေစားသောက်သူတွေရဲ့လူအတိုင်းဝိုင်းကိုအလျံပဲကြွယ်ဝတဲ့မူလဖွဲ့စည်းလို့သတ်မှတ်ကြတယ်။ဒါပေမဲ့လည်းဒီရှေးခေတ်လူတွေရဲ့ဘဝကိုအားကြအတုကိုမယ်ဆိုရင်တော့အမားတစ်ခုပဲဖြစ်မှာပါ။သူတို့ဟာစိုက်ပျိုးရေးနဲ့ဆက်မှုထုတ်လုပ်ရေးလူဖွဲ့စည်းကလူတွေထက်ပိုကောင်းမွန်တဲ့ဘဝတွေဖြစ်နေထိုင်ခဲ့ကြပေမဲ့လည်းသူတို့ရဲ့ကမ္ဘာဟာခက်ထန်ကြမ်းတမ်းလာပါတယ်။မကြာခဏပဲရှင်သန်ဖို့ခက်ခဲတာ၊လုံအင်ဆန်တာမပြေဝတာတွေရှိခဲ့သလိုငယ်ရွယ်စဉ်ကလေးဘဝမှာတည်ဆုံးမှုတွေလည်းများခဲ့တယ်။ဒီနေ့ခေတ်အတွက်မတော်တဆတန်ရာလေးတခုဟာအဲ့ဒီခေတ်ကလူကိုတည်ဆုံးတဲ့အထိဖြစ်ခဲ့နိုင်ပါတယ်။လူအများစုဟာလက်လည်သွားလာတဲ့လူအုပ်စုရဲ့ယင်းနှီးချစ်ခင်မှုကိုခံစားခဲ့ကြရပြီးအုပ်စုအဖွဲ့ဝင်တွေရံမလုံးမုန်းတီးတာဘာမှမခံတာအဲ့ဒါမျိုးတွေကိုခံရတဲ့ကံမကောင်းသူချို့ကတော့ဇိုးရတဲ့ကံကြမ္မာနဲ့ကြုံတွေ့ချရပါတယ်။ဒီနေ့ခေတ်ရှာဖွေစားသောက်သူတွေကလူအုံနဲ့မလိုက်နိုင်တော့တဲ့တက်ကြီးရွယ်အိုတွေနေမကောင်းဖြစ်သူတွေကိုတခါတလေခြံထားခဲ့တာတက်ခဲ့တာတွေရှိပါတယ်မလို့ခြင်းနဲ့မွေးကင်းစကလေးတွေကလေးသူငယ်တွေကိုအဆုံးစီရင်တာတွေအပြင်ကိုယ်ကွယ်ယုံကြည်မှုတွေကြောင့်လူတွေကိုရစ်ပူဇော်တာတွေလည်းရှိခဲ့ပါတယ်ပါရာဂွေးနိုင်ငံကတောတောင်တွေထဲမှာ1960ဝန်းကျင်ထိနေထိုင်ခဲ့ကြတဲ့အမဲလိုက်ရှာဖွေစားသောက်သူအခြေလူမျိုးတွေစီကနေရှာဖွေစားသောက်သူတို့ရဲ့ဘဝအမောင်ချမ်းကိုလေ့လာနိုင်ပါတယ်တံပိုးထားရတဲ့မြို့နယ်စုအဖွဲ့ဝင်တယောက်ဆုံးပါသွားတဲ့အခါအခြေလူမျိုးတွေဟာထုံတန်းဖြစ်ကလင်းငယ်မာလီတယောက်ကိုတက်ပြီးသူတို့ကိုအတူတူမြုပ်နှံကြတယ်မနုဿဗေဒပညာရှင်တွေကမင်းမြန်တုံးကလည်းတက်ကြီးပိုင်းလူတယောက်နေမကောင်းဖြစ်ပြီးကျန်တဲ့သူတွေနဲ့အတူလိုက်မပါနိုင်တော့တာကြောင့်သူ့ကိုအခြေလူမျိုးတွေကအုပ်စုကနေစွန့်ပစ်ခြံထားခဲ့တာမျိုးမှတ်တမ်းတင်ထားတာတွေရှိပါတယ်အဲ့ဒီလူကိုတစ်ပင်တစ်ပင်အောက်မှာပစ်ထားခဲ့ကြတာလရတွေကလည်းသူ့ကောင်းပေါ်ပြန်ဝဲပြီးစားပွဲတောက်ပွဲကြီးကျင်းပဖို့စောင့်နေခဲ့ကြတယ်။ဒါပေမဲ့အဲ့ဒီလူပြန်တက်တာလာလို့အမြန်နောက်ကနေရှောက်လိုက်လာပြီးမြို့နယ်စုအုပ်စုတွေပြန်ပါဝင်နိုင်ခဲ့တယ်။ကိုခန္ဓာတစ်ခုလုံးညံ့မစင်တွေပေးချန်နေခဲ့တဲ့အတွက်သူ့ကိုလင်းတာမစင်လို့နာမည်ပြောင်းပေးခဲ့ကြပါတယ်။အချင်းဘွားတို့တရားအုပ်စုအတွက်ဝေထုတ်ဝင်ဖို့ဖြစ်လာတဲ့အခါငယ်ရွယ်တဲ့ယောက်ျားသားတယောက်ယောက်ကသူမနောက်ကိုတိတ်တဆိတ်ချင်းကပ်ပြီးခေါင်းကိုပစိနေရိုက်တက်လေရှိပါတယ်။အာချင်ယောက်ျားတယောက်ကိုမနုဿဗေဒပညာရှင်တွေကဆက်စုမင်းမြန်တုံးကသူငယ်ရွယ်တက်ကြွတဲ့အချိန်ကတော်ရဲမှနေခဲ့တဲ့အကြောင်းတွေပြောပြတော့ငါကအသက်ကြီးတဲ့အမျိုးသမီးတွေကိုထုံးစံအဖြစ်တတ်တယ်။ငါတော်လေးတွေလည်းတခါတလေတတ်တာပဲ။အမျိုးသမီးတွေကတော့ငါကိုကြောက်ကြတာပဲ။အခုလိုလူဖြူတွေနဲ့နေရတော့ငါပျော့ညံ့လာတယ်။ဇပင်မွေးမပါပဲမွေးလာတဲ့ကလေးငယ်လေးတွေကိုမဖွင့်ပြိုးသူတွေလို့သတ်မှတ်ပြီးမွေးမွေးချင်းဆုံးစီရင်ကြပါတယ်။အာချင်မိန်းမတယောက်ပြန်ပြောပြတာကလည်းအုပ်စုတွေယောက်ျားတွေကနောက်ထပ်မိန်းကလေးတယောက်မလူချင်းကြတာကြောင့်သူ့ရဲ့ပထမသမီးဦးလေးကိုတတ်လိုက်ကြတယ်။တခါဆိုလူကြီးတယောက်ကဒေါသထွက်နေတဲ့အချိန်ဘေးနားမှာကလေးလေးတယောက်အုံငုံနေတာကြောင့်အဲ့ဒီကလေးကိုတတ်ခဲ့တယ်။တခြားကလေးတယောက်ဆိုလည်းအရှင်လက်လက်မြေမြုပ်ခံလိုက်ရပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီကလေးမြေမြုပ်ခံရလို့ဖြစ်ဖြစ်တဲ့ပုံစံကရည်စရာကောင်းပြီးတခြားကလေးတွေကလည်းအဲ့ဒါကိုဝိုင်းသဘောကျရေမောနေခဲ့ကြလို့ဖြစ်ပါတယ်။ဒါပေမဲ့လည်းအာချီလူမျိုးတွေကိုအစောတလင်အပြည့်မမြင်ပြီးဖို့ကျွန်တော်တို့တတိထားရမှာပါ။သူတို့နဲ့နှစ်ပေါင်းများစွာတူနေခဲ့တဲ့မနုဿဗေဒပညာရှင်တွေပြောတာကတော့သူတို့မှာရွယ်ရောက်ပြီးလူနှစ်ဦးကြားအချင်းများခန့်ရန်ဖြစ်တယ်ဆိုတာအလွန်ရှားပါတယ်။
ยาวจ้าไม่มาหนูอุศลงไปตัวเองน้องพักกูตบปากจ้าลุ่นแล้วสาวเปล่าเลยไหนเด้อาชีลุงมิวเรียเชียงพี่เปล่าสวยมองในจ้าวีแท้เอาเก้าสามหมู่มิวเลยไม่ใช่บ้าบุจ้าเปลี่ยนยาเปลี่ยนลูเรียบจีโจเฉลยรักกูช่างจริงจ้าเลยตัวเป็นสายเนี่ยเงี้ยไปสี่เดียบสี่เดียวเลยตัวหาอารมณ์ที่อายอยู่วีเอาเมียมูเช่นตาจอยว่ามูกูเลยแม่แม่หมอจ้าบ้าบุ เพราะว่ามาตัวเต็มโบท่าทรงยากะกามุเนี่ยเปลี่ยนเลยเสียงยีเนี่ยเสียงแม่เนี่ยตั้งยังจีเยนิมูเรียแบบเพี้ยเจ้คลิ้งเงยดุยแต่จีเยอโอเรน้ำเจ้าเพี้ยดูเรโกตัวตาดาวกูชูมีบ่ฮะกูคิดจะนอนรู้เรโกเวนเพี้ยช้าละแต่น่าจะตาดาวเรโกชูมีตัวเว็บเพี้ยไปตีท่าเดน่ากันเลยจอดุนี่อาชีลุงยูริฮะพารวีตั้งดูแลแต่มาเรียไม่ไล่ตัวไล่ปีย่าดามุเกมเมสวาแต่เพี้ยเชงโอแข่งแก่ใจอะไรวะ ตัวใหญ่ยันตัวเรโก้ชาวชาบุรีจ้ากะเอาสูตรเวนโชเวนโบพิลานายเนี่ยเปิดดูกันมาสูตรทุกเจ้าได้ยศได้ใส่ทามิวอาชีลุงมิวเรโก้พิเศษนายแค่บาร์เลยแม่งอุปยอยาเมสุยอาชีลุงมิวเรียตาวายหาจะจ้าลู่ตาวายหนุ่ยอาลงหนุ่ยเวอหนุ่ยชอบถือบาร์เลยท่ากูปอยันดาตีน้าเลยเนี่ยปอเชคแคมบีตัวกูพิมพ์ยันแดงโยชาชอบชารามิวอาจารย์เซนามูนายูไล่เล่าตามิวเรโก้ตัดที่ท่าเต็มมาเลย อาเชลุมยูริฮะกางเกงจะแมนจีมาเข้าตัลุมาเข้าสู่ยามไม่สายเลยมาเข้าป่าวตัวเราหาลู่เร่แบบเช่าป่าวเชคเคอเมลัยชาวเวซาดาวตัวเราฮาเลยโทนี่และกางเป้เช่าป่าวสกาวพี่ตัววิญญาณเชคเคอเมลัยชาวเวซาดาวตัวเราเย่สิบแปดสายวิญญาณสายอะไรเนี่ยปัตตาบีจะนอรูปย้อนหลังด่าพาดูสิบาทเลยตัวเจ้าได้ดาวยาวีแมงแกมุเลชีเดเชลเลจุยพอเชคแคมบี ชาวเวซาดาวตัวเรียสีวายอมยืดเจ้าได้นาทุกทีแมงแกตีชาวเอาจันนารูเปลี่ยนเลยที่สาลุยาไปอุปมาดูที่หาแต่เชมโบจะต้องเอาแคลอรี่ไปเล่าลูกอะไรที่จ้าจีทักกิโลกรัมเนี่ยแคลอรี่ไปเล่ายาไหนเนี่ยเจสตูยามีจ้าเจได้ต่อโอกาสเนี่ยที่จ้าจีไปเล่ายาไหนเนี่ยซาเตเป็นจันนารูตัวเช่นไหนเนี่ยที่เชลเลจุยเนี่ยชาวเวซาดาวตัวเรีย ซาตาหูปงเจมาเตจ้าเจรีย์เปียมยาเย่ปามูโกจันนารูตัวเช่แคมแมนจีไหนมาเลยทับไปแม่ชาวเวซาดาวตุรีกาเตจ้าเจโกซากาวตาวเพื่อจะกู้จามาโมเพื่อเจเจซาเซียดกู้โลทิงเกจ้าบาดละเตจ้าเป็นมายอวิญญาณสีเดือดยงจีเกจ้าบาดละเตจ้าอยากจะกู้ยอลาบาร์เรลุทิงเกจ้าบาดละที่เกลือชาวเวซาดาวตุกังลิจ้ากา ชาวเวซาดาวดูการมาลิจ้ากูโรแมนติกแสนนิยากูขอดาเจเนสอยเตจ้าเป็นยังยี่หากังบามละเชคิชาวเวซาดาวดูเรียจุยกับว่ายงจีตาเวมูเรเนสิแค่ซาเชดุยกูเควเชนสิพยานาเลบุยาลงเตียมาเบ้แค่เกเรยาริพยาบาร์เชคิชาวเวซาดาวดูเรียจามาแนววิญญ์กูเกมูสุราพินิจายาลุปิญญาเชมยาสุกาตบอดูจาบาร์เนววิญญ์กูเกมูแอนิเมชันฮะ วิญญาณต้องเผาเลยเปล่าหรือใช่เปล่าอย่างไรแล้วเดินสักแล้วอันนี้มาการีลาบาร์เออันนี้แนววิญญาณก็เกิดมุขหานิยติตาไรแต่จะว่าไรอภิรัยแต่ภาวะพี่อารมณ์ไทยมาอายุแค่สามวันเดียวอธิษฐานก็สิชิจาวีลูดาเรนเล่ทายาเสด็จตีน่าเล่นนายเดลุยงจีดาเว็บเช่าไปท่าจะแนววิญญาณก็เกิดดูเรียฮะทางกงที่คู่กับการนี้เจ้าดงจีมาเลยอายุแค่สามวันเดียวลูกอาตาเรชิเมลุยงจีจาวไปเจ้าดงจีฮะ ดูตาจุ่ยเยอะแต่ชุดตาเปลี่ยนมือเรียนเป็นตลกใส่โซ่ดูตาชนะพี่แต่เจ้าเราอยากจุ่ยก็รอวันตาจีนะมาว่าเจ้าดงจีก็ดูตาเรียกก็ตีไปสองมาลาต้มหกตู้ก็บูชาบูตั้งแขนตาเรียลงมาว่าดูตาเรียกอะไรเจ้าดงจีเจนน่ะอ่ะพี่เราไปดาตามมาเจ้าดงจีก็เชิงชาวตาเรียลงไหนมาเลยเจ้าดงจีเดี๋ยวมึงก็ตั้งกงเชียงก็ว่าเดชชาเป็นจีก็เลยแต่เวลีสีนี่เลยอย่าบาปไปตาเรียมึงก็ตั้งกงเชียงมาซีซีนี่เลยเส้นช่าง เราแทนมาสิในเรื่องพิจารณาการชงบุตรเรื่องพิงโอตายาเรื่องแรงกันเลยเรื่องพิมาสิในเรื่องช่างเงี้ยอันนี้มาเยี่ยมในใจเรื่องจุดด้วยเว็บเลยด้วยจีเกนด้วยสาเรียด้วยอาลงฮะแต่เว็บเลยสิเรียด้วยแบบพิจารณาเลยและด้วยพิมพ์มาที่แกดรัดดูเจนนั้นไม่ใช่เรียด้วยกูเลยยังจีจ้าบาร์เลยอุบมาเตยลงตัวเรื่องวิญญาณด้วยมันก็ส่วนใหญ่น่าสนใจนั่นยังน่ากังด้วยสาเรียด้วยฮะที่นี่แค่มา จนรู้แต่สิแต่ยังรู้นั่นต้องมีรู้กางเกงจะมาดูรู้เขาเรียรู้ป่ะแนววิญญาณก็เกิดดูเรียฮะแต่ชาแต่สิแต่ตัวเรียนรู้เรียจ้าพากว่าจะจะมั่งชีบุหรือยังจีจ้าเลยอย่าอารมณ์ก็นกกาทุบพอเปียสุยตัวละก้าว
Data change, Gakon Dari, Berlan Kanda Sari Yari Neta Yai, Sadwellu Yare, Lu Yongchi Chare. Mosu, Diaha, the Mentogo, Dine Devi, Dudu Dega de Gangu, Coco Go, Sonopo, Down Kanda Muba, Tigelo, Tu, Mabiru Yadoyen, Tidore at the me, Tugo, Quinlopo, Mosu, Gatam Mambari, Diao Piana in Nasiaga, Gulu Piana Zeta, Winningo, Sadwevi, Chomo Yidolaga. Mountain itu la kan kita balik lu aye, acara ini tu ya guni go tau mana, kulo. Biasa setua le lu ya alam go tu cha kue biasa laga, terus biasa time je le yari alam ha tida tuin, ya tuin ya tuin tu dah pita ba. Terus halu dah alam ni sain do ne pia winju jemah hope di teme, di tepe di sanjau di winyan sare, di dan si le yari dah pita ba. Taca tadi tadwari ne lu dari jama ba. Chana jay maam shi de dwe din jay de te out bo lem shi ba wu. Loom ho de yari ga le lu da riyan lu a cha go. Pye zi yan ta te di shi ni na ma ho wu. Ta maam ho lo zong go tan na ne nep yari ga. Kapa ji go. Thro gang me tin de lo si me ni da le ma ho wu. Kapa ji ha lu da riyan dwe di shi ni na ma ho de lo. Da cha pe ta si tadwa dwe ma di shi ni da le ma ho ba wu. Na wi nye go gwa mu ha. Di cha ti cha re pa ta ye. Yong ji mu tuku ku ma ho ba wu. Miusa tang ne chiwi ilon kwe biare gu kwe mu miu miu kai miu miu yongji mu miu miu gu su paong ko su rabe pipaare. Dru alon gu na winye gu kwe du rilu ko ya ra ga. Dru ye gaba lo ka ji gu su miin po ne. Di gaba lo ka ji de ma lu da re pe niya ka ni ya di le pa de lu yu sa bong re du ni lu pe pite. Shiki sha pui sa tao du re gu na winye gu kwe du re pi kaang pi ke ma ve lu pio su ra ha. สาบโยยเขาก็รู้เรื่องพยาธิเก่งก็ยงจีได้รู้มีอาจูเพียงมาเวลูเพียวร้านเนี่ยดูบาร์เลยพยาธิเก่งก็กู้เงินยงจีมูเพียร์จำสุรากาหน้าพยาลูเที่ยวไปยาร์เลยกระดิ่งสกัดที่ออสการ์นี่ลาบาร์เลยพยาธิเก่งก็กู้เงินยงจีมูสุราฮาเสจาวลาจีจะคู่ลงเย่ซีเซียนเพื่อตีบงฮาลูดารุเนี่ยจะกู้จีเนี่ยวิญญาณเรียบเช่นเนี่ยพยาเรียจ้าเที่ยวเสจันยีตบอปอมามุดีบาร์เลยที่เนี่ยแค่เนี่ยนี่เสจ สายโยยเขาเอาอะไรกับพยาธิเก่งก็ยงจีดูเรียบเช่นไปเลยลูกเปล่าฮะอารมณ์แม่กันไปแม่ตัวตู้เชนซี่ยาเต้ใจเชนละด้วยนะปัตตาบีจันทร์รู้ได้ไม่ตียาบุพยาธิเก่งก็กู้เงินยงจีเจนสุรานิยามาเสียชีวิตยาจูกาพลังงาจูดามาเสียรีสักคนยาจูกามาสชูสมาสมาริโกมีเดนโชเกเรพเชอร์เจนีสังอาญาจูกามาสิโกมาชิเกเรเอ็กเด็กโปรเฮดรีเสนยาจูอีรังอาสูฟิสยาเรเสียจูกาบากินเซติโรรี นี่ยาจูกาย้อมมาเสบจีเรติยาจูกาเจ้าเนี่ยเตรียมพิโรครัดเรสาเรลูเรอาลงช่องงบ่าวเอ็มพ่อป้ากูเกิดมือป้าตาที่กูเจนสิกาชาป้าตาเย่ยงจีมูเนี่ยพิมูจุยกูแม่แม่แกเนี่ยเปลี่ยนทุ่งเส้นเดลูมีนจาเรนวิญญ์กูเกิดดูเรียบเช่นเชคิชาวเวสาตาดูรอยยงจีมูเนี่ยพิมูจุยชามาเลกูรู้เว ก็เพียงชาวนาเจ้าจีมาแค่มาบ้าเบ้ตัวรู้ยังบาดายสัญญาเพี้ยเพี้ยจุยฮาเล่ปงแกนตัวแรงดาอธิบดีองเล่ดาเงียบว่าเสียทุนเนี่ยพี่เนี่ยพังเสียงแค่มาบ้าเบ้นั่นรู้ไหมก็เสร็จเดินสับปามเช่นเชื่อจุดหมายเช่นจะมาตัวจ้าว่า